ရှင်ရုပ်ရှင်ကားတကားရရင်ဘလောက်ရရရှင်သုံးဖို့2000ကျမမပေးဘူးလားပေးတယ်လေအေးလေဟုတ်ပြီလာယူပြီးတော့ဒီမှာဖျားကြီးမှာအေးစစ်စစ်လေးငင်းငင်းလေးထိုင်နေလို့အဲဒီမှာလထိုင်းနေရပျောက်တယ်ဟုတ်ကဲ့အပိတ်နေရဥပုသောင်းနေရပြောမဆုံးပါနဲ့ခုနကပါဆရာတပည့်လူနေအောင်လို့ပြောမဆုံးပါရှင်ခုနကပါဆရာခုနကပါလေဘူဘူးလုံနေတဲ့ဝါသနာပါတဲ့ဘလူပညာလေးလဲဟုတ်ကဲ့ရှင်းဆက်ပြီးလုံလုံတဲ့နေရာမှာအောင်မြင်ပါသေးဟုတ်ကဲ့လုံမိပါသေးဆရာတော့စုတော့ကောင်းကောင်းမပေးတတ်ဘူးဟုတ်ကဲ့နော်ဘာလုံလုံအစီအပြေကြပါသေးဟုတ်ကဲ့ပါဆရာမှားလာရှင်လဲခွလော့ဟုတ်ကဲ့အမုံးလေးဆရာမှားလေးဆိုတာမရှိဘူးလေတပည့်လူမှားမှာလေဆရာလူဆိုတာအမှားအမှန်ဆိုရှိတယ်ကြတယ်။ဟုတ်ကဲ့ဟုတ်ကဲ့ပါဆရာ။ဒါလည်းကိုပြောတဲ့စကားမဟုတ်ဘူး။ကိုရဲ့ဆရာလည်းဒီလိုပဲပြောခဲ့တယ်။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာ။ကတော့တဲ့အတွက်မလို့အားလုံးအဆက်အသွယ်အဆင်ပြေပါစေကွာ။ဟုတ်ကဲ့ဟုတ်ကဲ့ဖေးတဲ့ဆင်းနဲ့ပြေပါစေဆရာ။ဒီလိုဆုလျာရာတိတ်မပေးနဲ့လည်းရတယ်။ရရတယ်ဆရာ။အေးအမေပြောကိုသမီးလာကတော့တယ်ဆိုတော့လေကို့ဘက်ကမဟုတ်ပြရမှာပေါ့။ဒါပါဒါပါဆရာ။ရပါတယ်ဆရာ။ဟုတ်ဒါတော့တော့ဒါပြပြရမှာပေါ့။ဟုတ်ကဲ့။တနင်္ဂနွေအဲ့တော့လာအာငါမကလေးမဟုတ်ဘူးငါပတ်စံပေးစမ်းဟောဘာလဲတော့ဘယ်မဲ့လေလူကတောင်လာတောင်းတာငါပတ်စံမဲ့ငါတောင်းတာပါအဲ့ဘောပတ်စံရင်တင်လာတယ်လို့ပတ်စံရင်တောင်းတာဟောပြီးတာပဲရှင်းပတ်စံဆိုလည်းပြီးတာပဲရော့အဲ့ရဟောလေးတပတ်အဲ့ရအဲ့ဒါကြာအဲဒီနေ့ကလည်းငါတို့တရားတောင်းပေးရနော်ဟုတ်တယ်ဟုတ်တယ်ဒီနေ့လည်းတရားတောင်းပေးရတရားတောင်းပေးရဆရာရဲ့ကုန်းစင်းနှုံနေရလေလေတပြေးနဲ့တပြေးပြေးနဲ့တက်လာတာတက်တာအဲတော်တော်ကြီးကိုအစင်မပြေဖြစ်နေတယ်ဟုတ်လားအဲကုန်းစင်းနှုံနေတက်တော့အရင်တော့ကရွှေပေါက်ကန်ကနေဒီလာရဲ့တက်စီက2000 2000အခုဆိုရင်တော့4500ဖြစ်သွားပြီဆရာ4500ကိုဖြစ်သွားတာ4500ဖြစ်သွားပြီဆရာအမ်ဟုတ်ပါဆရာကြီးအရင်တော့ပစိုးတော့ကျွန်တော်တို့ဆရာကြီးလာကြတော့ဆိုလေ2500ပဲပြရအခု8500ဆရာကြီးပစိုးတခုအဲ့လောက်ကိုဖြစ်သွားတယ်အဲ့လောက်ဖြစ်သွားတာကုန်သေးလုံးကြီးတက်သွားတာဆရာဆရာကြိုက်စင်လေးနော်ဟုတ်တယ်ကောင်းတယ်ဆရာကြည့်ကြည့်လိုက်အောင်ဟာတခုနဲ့လာပစိုးအဲဟုတ်တယ်တခုနဲ့တခုနဲ့ဒါမဲ့ဆရာကိုပစ္စည်းကောင်းလေးပစ္စည်းကောင်းလေးပစ္စည်းကောင်းလေးဆရာကြိုက်တဲ့အစင်လေးကိုတေးချာရွေးပြီးအကောင်းလေးเสียวิเศษจริงลูกได้ๆเสียสุดคุณเนี่ยเอากระดาษก็มาเลยบาเมเปียกูซินูเนี่ยแหละตัดตาสุดอ่ะๆเตียง2000ถ้าอยู่อ๋อเนาะอ๋อได้ๆยาได้เสียยาได้ยาได้อามนาเนี่ยอามนาเนี่ยเตียง2000ถ้าอยู่อ่ะยาอ๋อเนาะอามนาเสียอีเสียแหละมึงตัวกูมาอีฮะยาเออานาเลยเสียอ่ะอานาอานาเลยครับเสียအဲ့တော့အားလာလာမတူရရရဆရာအဲ့ဒါဆိုတပည့်တို့ပြန်ခွင့်ပြုပါအောင်နော်ဆရာဟုတ်ကဲ့ဟုတ်ကဲ့ဆရာကတော့ပါလေကျွန်တော်ပြောရည်ဟုတ်တယ်ဆက်ကတော့ကျင်ဆက်ကတော့ကျင်လားဆရာလာမနေမှာကတော့လာနေမှာကတော့မယ်အဲ့ဒါဆိုဆရာတပည့်ကိုခွင့်ပြုအောင်နော်ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာလာလာလမ်းဖက်ကြပါလိမ့်ရောဒီရည်တထောင်းကျန်တော့ကုန်းမအေးไม่ละวะจีนอดจุกะช่องต้องน่ะปะซูดิตึ้งหน้าไล่ป่ะช่องต้องน่ะเอ้ยอุ้งไหนล่ะอ๋อลาแก่ดินี่เสียไอ้มาชื่อเด้เบ้มาไม่ตั้วอูอ๋อเอ้ยๆเอ้ยลาได้มั้ยล่ะอ๋อไอ้ห่อเด้ห่อเด้ใช่ๆๆไอ้หม่าคนน่ะตรงอ่ะเนาะก้าวเมียโดลาลุเน้เสียมามงโบเตี่ยว3000ดิไปไล่ดีเด้ลากระโดลุเด้อ๋อเอ้บาลาแก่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 เอ้บาบะเนี่ย4อ่ะอ๋อเอ้ๆๆลาแก่ลาแก่บะลุบะดูเด้อ๋อปองแม้เย่ณีบีเย่ชวยจ้าเย่นี่เย่บ่เอ้บาเอ้บาเอ้บาห่อบีห่อบีลาแก่ลาแก่เอ้ๆเบ้มาบ่ต้องเบ้มาบ่ต้องใช่เด้เน้เสียไอ้หม่าใช่เด้เอ๊ะๆหอบๆดาเว้นเนาะอะซูเอ๊ะๆๆบาเด้บาเด้อ่ะมาโดตอตะเป้เลยอุ้งนายลากระโดดไม่รู้แหละอะซอนะเนี่ยลากระโดดว่าแหละอะมางาเตี่ยว3000ไปเลยอ่ะแหะนี่ห่าแหละอะกูงามาเลยไม่ใช่ไม่ใช่หรอกดิอ๋อ
တော့မရှိတာတော့မသိဘူးလေလာကမှရှင်းတဲ့ဘက်လေလေကိုအဲ့ဆိုလည်းငါပတ်စံနေပါနည်းနည်းပါပေးထားအောင်လေမပေးနဲ့တော့ဘာကိစ္စပေးရမှာလဲကိုကိစ္စကိုရှင်းပေါ့ရှင်ရုပ်ရှင်ကားတကားရရင်ဘလောက်ရရရှင်သုံးဖို့2000ကျမမပေးဘူးလားပေးတယ်လေအေးလေဝန်တညကားရရင်ရောဘလောက်ရရရှင်သုံးဖို့2000ကျမမပေးလို့လားပေးတယ်လေအေးလေအပေးတာလည်းရှင်အသုံးစိမ့်နေရှင်းရရင်ရှင်းပေါ့အော်ရှင်းအောင်နေကလေကားလည်းမရရဘူးပွဲလည်းမကဘူးလေဟာဘယ်ပတ်စံနဲ့ငါရှင်းမှာလဲဟိုမှာနှစ်ယောက်လာသွားတာကြာငါကတော့ဒီမှာတယောက်3000ပြန်ပေးလိုက်ရတာဒီမှာပတ်စံလေးတစ်ထောင်ပဲပြန်တော့တယ်ဟာနေကလေအာလာကတော့မှရှင်းတပည့်လေးလေကျမတပည့်လေးမဟုတ်ဘူးကိုကိစ္စကိုရှင်အော်ဒါနဲ့နေပါအောင်ရှင်ကြက်ဥရောင်းထားတဲ့ပတ်စံနေကြတော့အရင်ကကြက်ကဥတယ်အခုကတင်းတလုံးဥနှလုံးဥနဲ့ဟဲ့အစာဖို့တော့မရလို့နေကလေပတ်စံမရှိပါဘူးဆိုတဲ့ဟာကိုအော်တလုံးဥနှလုံးဥလဲဆုပ်ပြီးတော့ရောင်းပါတော့အော်ကဲဒီလိုလို့အဲ့ကောင်လေးလာရင်ပြောလိုက်နော်ငါခုန်ရောင်းသွားတယ်လို့ဟိုဥပုသောဆောက်တယ်လို့ပြောလိုက်ဟာအမချင်းမဲတော့ဥပုဆောင်မှုလို့ဟိုမဆက်ဝင်းမွယ်လဲဟာနေကလေလိန်တဲ့သဘောပေါ့ဟာသောက်တယ်လို့ပြောလိုက်ဟာအဲ့ကကြပြည်စည်းထားရရထားွားနောက်ကြုံတော့မှကတော့အဲ့လိုပြောလိုက်အဲ့ဆိုငါပေးစရာမလိုတော့ဘူးအော်ရှင်ပေးနေမှရှိရနေပဲကျမဈားရလိန်ရအောင်မယ်ဟိုလိန်နေတော့လေလိန်ပြီးပေါ့ဟဲ့နင်းနဲ့ငါနဲ့ပဲတည်တာဟာယူနေရလဲအော်ဖျားတည်တယ်ဖျားတည်တယ်ဖျားပဲတည်တာဟဲ့သူတို့တည်တာမဟုတ်ရဟာယူနေရလဲအဲ့တော့ငါဖုန်းကြောင်းသွားလိုက်မယ်သူတို့လိုက်ပြည်စည်းထားခဲ့လို့ကြုံတော့မှကတော့လို့အဲ့ဒါလေးပဲပြောလိုက်ရှုပ်ချက်တွေကိုခန့်နေရရှင်တို့သဘောပေါက်တယ်နော်မှတ်ဘူးအော်ရှင်မပေးစရာမရှိရင်လဲမရှိဘူးဒီမှာလာတော့ပြောလိုက်ပေါ့ဟာမှားပါလေပုတ်တယ်လေမရအနေသားကြီးနဲ့ဟဲ့တွက်လက်ဟာအော်နေရာလဲမရှိဘူးလို့ပြောလို့ကောင်းမလားဟာအမလေးနော်အဲ့တိုင်းကလိန်ပေးလိုက်ဥပုသောထောက်တယ်လို့ချုပ်ချက်တွေခန့်တာပဲငါပြောတဲ့တိုင်းကပြောပါဟာနေရာလဲပေးစရာမရှိလို့ပါတစ်သလုံးမကြားဘူးတဲ့ဥပုဆောင်တာတွေအခုကြားနေရလိန်ပေးလို့အေးတော်တော်မကောင်းမှမလာပါဘူးချုပ်ချက်တွေခန့်နေလိန်ဆိုတော့လေလိန်ပေးရမှာပေါ့တော့အမေအော်ရှိတယ်လားဟုတ်နိုင်လို့လာခိုင်းရအောင်လေဖုန်းဆက်တာလေးမဆောင်အေးနင်တို့ဆရာအခုပဲဖုန်းကြောင်းဥပုပ်ဆောင်ဆိုပြီးထွက်သွားတာပဲဟမ်ဟုတ်တယ်တော့ရှိရဆိုဖုန်းဆက်တော့ဥပုပ်ကြောင်းသွားတယ်ဆိုတာလိန်နာလိန်နာဟုတ်ဖုန်းနာတော့ကောင်းမြတ်တော့လာတယ်သူ့ကိုလာကြတော့တယ်တယောက်ကိုမုံမိုး3000စီပေးလိုက်ရတယ်လေဟုတ်နင်တို့လာရင်လည်းမုံမိုးပေးရအောင်မှာပဲဆိုပြီးတော့ဥပုပ်ကြောင်းသွားမယ်ဆိုပြီးတော့ထွက်သွားတာငါ့ကိုလိန်ခိုင်းခဲ့တာဟုတ်ပြီအော်ကျွန်တော်တို့လာရင်ပေးရမှာဆိုလို့ကျွန်တော်တို့ကဝယ်လာတာဆရာကြောဖို့ဆိုပြီးဆရာကြောကိုဒါကဘာဆရာဘယ်ကြောင်းသွားအင်းဟောသာသနာအဝါဒကြောင်းကိုသွားတာပဲမင်းတို့လိုက်ချင်းလိုက်သွားကြသူကတော့ငါ့ကိုမပြောနဲ့လို့ပြောတာပဲဟုတ်မပြောနဲ့လေမပြောဘူးလေငါလည်းဆရာမင်းမပြောဘူးတဲ့သွားဆရာဆရာเอ๊ะโอ้เอาแล้วเนี่ยไม่รู้หรอกมันแล้วหรอกเนี่ยว่าพยายามตอดเลยสิลูกทําไมตะไบโลพยายามไล่ขึ้นแล้วอ่ะเอาดิอุบสอดดันเนี่ยอุบสอดเสร็จสุบิแล้วเสียบลูคือโดดีออกจี้ยอกมึงสาดาตีละอยู่อยู่อ่ะดิตีละอยู่ပြီးတော့ဒီမှာဘုရားကြီးမှာအေးစစ်စစ်လေးငင်းငင်းလေးထိုင်နေလို့အဲဒီမှာလက်ထိုင်းမြားရောက်တယ်ဟုတ်ကဲ့အေးအဖေနေရဥပုဆောင်နေရဒီဟုတ်တာဖိနေလေဖိနေလားဟုတ်တယ်ဟုတ်တယ်ဩနည်းနည်းအဖေမျိုးအာယုံရတဲ့အခါကျတော့ကိုကလာပြီးတော့စောက်လိုက်တယ်သဘောပေါက်အဲ့ဒါကတော့ကိုကစောက်ပြစ်ချင်မှစောက်ပြစ်မှလေအဲ့ကြောင့်အဲ့လိုလေးလေးစောက်ပြစ်လိုက်တာပေါ့ကွာဥပုကိုတရက်ကြုံစောက်လိုက်တာပေါ့နော်တုံးပါဘူးတော့ညာစိတ်ကပါဒီနေ့စောက်ရင်လည်းစိတ်ကြီးကြီးနေတော့လေအော်ကိုကိုလည်းနဲ့ကိုနေပေါ့ဒီနေ့ဆိုရရရတာစောက်ရင်လည်းစိတ်ကြီးကြီးတော့ဆရာတို့လေကျွန်တော်တို့လူစုံလုံးလေးလာကြတော့တာဗတ်ဒီနေ့ချင်းနေလည်းလူစုံလုံးတော့ကြတော့ကြတော့မှာပေါ့ဘယ်လိုဘယ်လိုဘယ်လိုမင်းကဆရာကိုကျွန်တော်တို့ကရောမစိုးဒီနေ့ကအင်းမပစိုးလေးဆက်နေလားအော်ဆရာလေဒါတကောင်းနည်းနည်းဈေးမြောက်သွားပြီဆရာဈေးမြောက်ပြီဆရာရတယ်ဒီလို၄ယောက်ပေါင်းမှာကလည်း၃ယောက်ပေါင်းမှာရတယ်အဓိကကတော့အဓိကအဲကတော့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 ကတော
တော့ရမ်းကြည့်တာဒါကြောင့်မလို့ကိုလေးဒီမှာအမြဲတမ်းလာလာပြီးတော့စူပေါင်းတယ်ဘုရားရင်သွားကြတော့ဘုရားရင်ကြတော့ငါ့ကိုလာကြတော့ဆက်လုပ်သွားတယ်မလေးဘူးလေဘာလို့လေးရမှာတော့ဘုရားလေနေဖို့ရဒီမှာကဦးတော့လာမင်းဟိုးဟိုးတော့လာတာအဲ့ဒါမလဲနဲ့ဘယ်ကနေလဲဘယ်ကဒီမှာဆမ်းမဟုတ်ဘူးလေဘာသာဘာသာအားရရစူတောင်းပါတယ်ဒါတော့ရမ်းကြည့်တာဖဏလေးတစ်ချက်ကြည့်ပေးတော့နော်ဖဏမသူလို့ဘယ်ကနေလဲဟိုမင်းဖဏပြောက်သွားဘယ်လိုလုပ်မလဲအေးနော်ဘယ်လိုလဲ။အားလဲ။ဒါရှိနေတဲ့ကောင်းနေတယ်ကဲနော်။ဟောကား။ဟောကား။ဟောကား။အကြိုင်ရဲ့ဘယ်လိုလဲ။ဒီစုပဲတော့လေကွာ။လိုတဲ့ကိုလိုတဲ့ဆိုတော့ဘယ်လိုလဲ။အဲကျွန်တော်ကိုယ်နေနိုင်ပါပါလေ။နေပါလေ။နေပါတော့ဘယ်လိုလဲ။အော်ဘာကြီးကျန်ရောပါလေ။ဘုံကိုလည်းကျန်ရောလို့။တရားစီရမလို့။ဘာရောက်နေ။ရဲမလို့ကွာ။စုတောင်းတာစိတ်ထဲစုတောင်းနေတယ်စုတောင်းနေကွာ။မင်းတို့ဟာဘယ်လိုကဘယ်လိုဖြည့်ပြရမှန်းကိုဘုရားအတိမှမဟုတ်လို့။ဟုတ်ဆရာကွာ။ကျင်းနေရှိတဲ့ဇာတ်တွေဒီမှာဆွတ်တောင်းလိုက်ပို့ပြီးတော့ပြွင့်လင်းလင်းအတန်ကြဲကြဲလေးဆိုပို့ကောင်းပါစိတ်ထဲဆွတ်တောင်းတယ်လို့စိတ်ထဲကြအမေရပြည့်ကြည်လို့ဆရာအမေရလို့အဲ့ဒါတို့တယောက်ချင်းဆွတ်တောင်းစီတော့ဟာခဲ့ကျင်းသားတယ်ကောင်းတယ်အဲ့ဒါမင်းဆွတ်တောင်းမင်းကမင်းကကျင်းသွားဆောင်ကျင်းသွားဆောင်ဟိုကျောင်းကလည်းမလို့ပါဘူးရပါလေဟိုဆရာပြေးပါဆိုလို့လေဆရာအားလုံးလည်းတပည့်တွေတောင်းလာတယ်ဟေးဆွတ်တောင်းလာဆရာပြေးနေမှာသူကပေါ်ရပြေးပါဆိုလို့ဆရာမပြေးဘူးရတယ်ရှင်ဘုရားတပည့်တော်ဘယ်ဒီအများကြီးထွားပါလေဆရာတပည့်တော်တို့အလုပ်တွေအများကြီးခေါ်ပါလေအိမ်ကမိန်းမလည်းတပည့်တော်နဲ့အရှင်ပြပါစေအိမ်သားသားလေးတွေလည်းပုံမှန်ပေးနိုင်ပါစေညာကွဲသွားတဲ့ဖုံးလေးလည်းပြန်ပြီးတော့ဝယ်နိုင်ပါစေအဲဖုံးလေးဝယ်ဖို့အတွက်ကဆရာစီကနေပြီးတော့မိနစ်ကကတော့တသောင်းမရပါနဲ့ဒီနှစ်တော့9000လောက်ပို့ဖို့ရပါလိမ့်မယ်ဆရာစူတောင်းတာကြားရပါအောင်စူတောင်းကြည့်เนี่ยจ๋าให้ดําเนี่ยลาๆไปเดี๋ยวก็ดูเองครับเชิญพี่อ่ะเอ็งอ่ะไอ้ရှင်เนี่ยเราเนี่ยอศีบีบาสิไอ้ลาซา3ลาซาโหเลยโหดียัดป้ายนี่มาอัญญังต้องไปไหนมาสิป่วยดิยออลุดิยออัญญาอีอัญญังต้องဝင်มาสิโหมะนิดก็1000ဆိုတော့ดีนี่เสีย5000โหจิ้งเตยปอกอัญญังต้องไปบาสิเถียะสุดาดูเลยนะพี่เนี่ยအော်ငါပြောပြီသူလည်းကြာတာပဲ။မင်းလာပါကွာ။ငါဘိုးစုမတောင်းပါသေးဘူး။ဟုတ်တယ်။မင်းလည်းကြာတာပဲ။အော်ငါအဲ့မင်းတော့မင်းတော့ရှင်ဘုရားဘုရားသခင်တော်ပွဲတွေအများကြီးထွားပါစေခင်ဗျာ။အင်းကမိန်းမတွေနဲ့လည်းစာဝတ်နေတွေလည်းအများဆုံးစင်ပြေပါစေခင်ဗျာ။ဒီတော့အများကြီးဒီနေ့မှလည်းဆရာက9000ကိုမဖြစ်မနေကိုပေးပြအောင်ပေးပါစေရှင်ဘုရား။လာပါကွာမင်းလည်းလမ်းနဲ့ကြံနေတယ်ကွာ။ဒါပဲလာလာရအစင်ပြေပြီမင်းဒီလိုကြီးပြရတယ်ဘယ်နေမှာစုတောင်းရှင်မယားတပည့်တော်တို့တွက်လက်တို့အဖွဲ့ဆိုပြီးတော့တီထောင်သားတဲ့ဖွဲ့လေးဖွဲ့ငါးကြီးများများရရှိပါစေဖေ။ဆရာသမားလည်းပဲတပည့်တွေအပေါ်ချစ်ခင်ပြီးတော့ညာချစ်တွေအများကြီးတိုးပေးပြီးတော့အဲ့ဒီနှစ်မှာတော့မနစ်ကတည်းကမတူဘူးမနစ်ကတသောင်းပဲပေးတာဖေ။ဒီနေ့ကတော့ဖေကိုတိုင်တယ်ပြီးတော့တပည့်တော်တို့စုတောင်းပါတယ်ဖေ။ဒီမရည်9000စုတောင်းတော့တပည့်တော်9000လောက်ရကြပါတယ်ခင်ဗျာ9000တော့ဘာလို့ဆရာကမှလည်းပေးမဲ့ပုံစံလေးရှိပါတယ်ခင်ဗျာအဲသူများတွေတော့3000-4000ပေးတယ်ဆိုရင်တော့တပည့်တော်တို့လာတဲ့လူတွေကိုလည်းများများပေးပါသေးလို့စုတောင်းပါတယ်ခင်ဗျာအဲဒါအပြင်တပည့်တော်တို့ပွဲတွေလည်းပဲအဲများများထားပါစေခင်ဗျာဒီကြာကြိုက်တော့ဟာပြောတာလို့ပြောချင်တယ်ခင်ဗျာ9000ပါခင်ဗျာဟောသိပါပြီခင်ဗျာပြောလားကြည့်ရစမ်းလိုက်ကြ။ဒီကကြာရတယ်။စတောင်းနေပြရတယ်နော်။ကတော့ကတော့ကနာစရာ။ဟုတ်ခါစရာကတော့။မင်းတို့လည်းချစ်ခိုးပြီးစူတောင်းပြီးတော့ငါလည်းချစ်ခိုးပြီးတော့ဘာစူတောင်းလာ။ဟောလေစူတောင်းရတယ်လားဆိုကြီး။ဒီမှာထိုင်နေတာရောက်နေ။ဥပုံဆောင်တယ်။ဥပုံဆောင်တာ။ဥပုံဆောင်တာ။ဘုရားဟုတ်စူမတောင်းအောင်သေးဘူး။အော်စူမတောင်း။ဟုတ်ပါလေ။ရရ။ဘုရား။ဘုရား။ဘုရားလာနေကြတာ။ဆရာကောင်ကဒီကကင်းဆောင်ပေးအောင်လား။ရရရ။ဆရာပစာဒီမှာဖောက်ဝင်နေ။ဒီတော့လည်းပေါ်တယ်ဗျာ။ရရရ။ဆက်ပါရေးစတမ်း။ဘာလို့လဲဗျာ။ညားရတာ။ညားရတယ်ညားလိုက်။ကျလာလိုက်။ဆရာသမားဆိုကလူရင်းလူရင်းကိုစတောင်းတာ။ဒီတော့ဆရာ။ဒီခင်တပည့်တွေကစတောင်းတာ။ကျားကျားလူချင်းလာညားလား။လူချင်းလာစတောင်းတာ။ဆရာအခုဘာသမ်းမလဲမတော်ဘူး။ဖျားရှိရောဖတ်စုကြတော့ပြန်ထား။အဲ့လိုမြောင်လို့ဆရာဗာဒမြဆူတောင်းလိုက်လို့မင်းတို့ဆူတောင်းတာတွေတခုမှမပြေးပါစေနဲ့လို့ဆူတောင်းလိုက်တာဟုတ်တယ်